မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာကဲဘုံမောင်တို့ကြီးကျွန်တော်နေ့စဉ်တို့သတင်းစာတွေချာနယ်တွေဖတ်ပြပထမပိုင်းပေါ့ဗျပာထမပိုင်းပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ရန်ကုန်တိုင်းမှာကဘာလို့ဖုံးတင်ထားလဲဆိုတော့မြို့နယ်နဲ့ခရိုင်အုပ်ချုပ်ရေးမှူးများကိုပြည်သူကရွေးချယ်ခွင့်ရရန်အဓိကထားပြင်ဆင်မယ် Voice Daily ကတော့တဝဲစီမံကိန်းအီတာလီယံထိုင်းနှုတ်ထွက်တဲ့မြန်မာထိုင်းစာချုပ်တွေပြန်ချုပ်တဲ့စီးပွားရေးသတင်းပေါ့ဗျာဒါအရေးကြီးပါတယ်နောက်တစ်ခါကုမုတ်ရာဂျာနယ်ကတော့ဖုံးတင်ထားတာစောင်းမားကအာဏာရှင်အငွေ့အသက်နဲ့ဒီမိုကရေစီဘယ်အချိန်အထိလဲမေးခွန်းထုတ်ပြီးတော့ကာတွန်းလေးနဲ့ပေါ့ဗျာကုမောင်တို့ပါစဖတ်ဗျာอ๋อโอเคဗျာဟိုဒီမှာကတော့ကျွန်တော်တို့ဒီ11 Media Group မှာပါတယ်ပေါ့နော်ဒီတိုက်ပွဲတွေဆက်ဖြစ်နေတဲ့သတင်းပါဗျာဆိုတော့ကချင်နယ်မြေပေါ့ဗျာဆိုတော့အစိုးရတပ်များချောင်းပစ်ခြင်းဝင်ရောက်တိုက်ခိုက်ခြင်းမပြုရင် KIA တပ်များကိုအဲ့ KIO ပေါ့နော်ဘဟုကနေပြီးတော့ညွှန်ကြားထားတယ်အဲ့တော့နိုဝင်ဘာ21ရက်နေ့ညနေပိုင်းမှာဒီလိုညွှန်ကြားထားနေတဲ့ကြားကပဲကချင်ပြည်နယ်မန်စီမြို့နယ်အတွင်းရှိနန်လင်းပါကြီးရွာအနီးတွင်တိုက်ပွဲများပြန်လည်ဖြစ်ပွားခဲ့ကြောင်းသိရသည်ဆိုတော့ဒီမှာတော့ဒီ KIA တပ်မှုတစ်ခုကပြောတာပေါ့ဗျာအခုပြန်ဖြစ်နေတယ်တိုက်ပွဲတွေညနေ3နာရီခန့်ကဖြစ်နေတာကျွန်တော်တို့နေမြေတဲကိုသူတို့ဝင်လာလို့လပြန်ပြင်းနဲ့တိုက်ပွဲပြန်ဖြစ်နေတာဆိုပြီးတော့ KIA တိုင်ရင်စနစ်တိုင်ရင်မူဘုံမူဂျွန်းအောင်ကနော်မလာ21ရက်ညနေ3နာရီခွဲမှာ daily 11ကိုပြောကြပါတယ်ဆိုတော့တိုက်ပွဲတွေပြန်ဖြစ်နေဟောဗျာယခုဖြစ်ပွားတဲ့တိုက်ပွဲသည်တိုက်ပွဲများသည်နော်မလာ18ရက်နောက်ပိုင်းပထမအကြိမ်ပြန်လည်ဖြစ်ပွားသောတိုက်ပွဲများဖြစ်ပြီးအစိုးရတပ်များချောင်းပစ်ခြင်းဝင်ရောက်တိုက်ခိုက်ခြင်းမပြုရင် KIA ဘိုးကညွှန်ကြားပြီးတရက်အကြာမှာဖြစ်တာညွှန်ကြားချက်မှာဝင်မတိုက်နဲ့ချောင်းမပစ်နဲ့လို့ပဲပါပါတယ်သူတို့ဝင်လာရင်ပြန်မပစ်ရဘူးဆိုတာမပါဘူးဆိုပြီးပြောတာပေါ့ဆိုတော့ဒီအဆုံးသတ်မှာတော့ဗျာအစိုးရအနေဖြင့်တင့်မောင်ကိုနေနေနဲ့ဗမော်လမ်းပိုင်းပြန်ဖွင့်ရေးအတွက်တက်လှုပ်ရှားသည်ဟုဆိုတော့လေနေမီစိုးမိုးရေးရွေချက်ဖြင့် KIA တန်ရင်စနစ်လှုပ်ရှားရနေမီကိုထိုးပေါက်လာခြင်းဖြစ်သည့်အတွက်တိုက်ပွဲများဖြစ်နေသည့်အပြင် KIA တန်ရင်စနစ်လှုပ်ရှားရာဒေသစီသခိုင်းတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသများနဲ့ထိစပ်နေသည့်နေမီဖြစ်ခြင်းကြောင့်အဆွတ်သွေဖြတ်လိုသည့်အတွက်အစိုးရတပ်များ KIA တန်ရင်စနစ်နေမီကိုထိုးပေါက်နေခြင်းဖြစ်ကြောင်း KIA ဘက်မှပြောကြသည်ဆိုတော့ဒီဘာပဲပြောပြောတင့်မောင်ကိုလုံရင်းနဲ့လာလို့ပြစ်ပြစ်နေမြေဆိုးမိုးရေးဆိုးဝါးကလုံရင်းပြစ်ပြစ်တိုက်ပွဲကတော့ဆက်ဖြစ်နေတယ်ပေါ့ဗျာဟုတ်ကဲ့ဘာတွေများရှိအောင်မလဲဗျာဟုတ်ကဲ့ဒီຢာကတော့ကျွန်တော်တို့ဒီလက်နဲ့တရင်ပေါ့ဗျာဟုတ်ကဲ့မန္တလေးမှာလူနေတိုက်ခန်းတဲ့ဂိုဒေါင်တစ်ခုအတွင်းကလက်နဲ့များတွေ့ဆိုပြီးတော့ဒါ The Voice မှာပါလာတာဟုတ်ကဲ့ပါအန္တရာယ်တိုင်းဒေသကြီးချမ်းရည်သာဇံမြို့နယ်ရှိလူနေအိမ်တိုက်ခန်းတစ်ခန်းနဲ့ဂိုဒေါင်တို့ကိုနိုဝင်ဘာလ20ရက်နေ့မှာတရင်အရတွားရှာဖွေချွန်ထက်တော့လက်နက်ပစ္စည်းများတွေ့ရှိခဲ့ကြောင်းချမ်းရည်သာဇံမြို့နယ်အမှတ်10ရဲစခန်းတာဝန်ကြီးရဲအရာရှိသူကပြောတယ်အဲ့တိုက်ခန်းအတွင်းမှာဗာဒီတွေ့လဲဆိုဂျင်ကလေးလက်နက်တွေထည့်ထားတဲ့ပီနိုင်အိတ်ကတလုံးနဲ့ဂိုဒေါင်အတွင်းနှစ်ခွချွန်ခရင်ခွဆက်နဲ့ဆုံလှန်တစ်ချောင်းနဲ့နောက်ဓာတ်ဥချွန်မျိုးစုံနဲ့နောက်တစ်ခါဓာတ်စီစိန်ထားတဲ့ပလင်းခွဲတွေတဲ့တန်တူတန်ဆရောထောက်ရမှာအတုံးပြူတဲ့ငရုတ်ဆုံးနဲ့ရမ်းကျိုးခွေတွေတဲ့ပိုင်းစင်ပြုတ်လုထားတဲ့ပိုက်လုံးခုနှစ်လုံးနဲ့အဲ့တွေ့ရဆိုပြီးတော့ဒီရဲကပြောတယ်ပေါ့ဗျာအဲ့မှာဒီရဲတာဝန်ရှိတဲ့ရဲတပ်ဖွဲ့မှုယုံတာဝန်ရှိသူတို့ကဘာပြောလဲဆိုတော့ဒီမိထီလာကိစ္စလုံးကားတဲ့ရဲအကြောင်းဆိုရင်ပြန်ခုခံမှုအတွက်ဗလီမှာထားထားတဲ့ပစ္စည်းတွေပါတဲ့နောက်ကျတော့တဲ့ဗလီနဲ့မသက်ဆိုင်မှုဆိုလို့အိမ်တွေမှာပြန်သွယ်သွားတဲ့ပစ္စည်းတွေပါဆိုတော့ဘာဖြစ်လက်နက်တွေတွေ့တာပေါ့ဗျာကိုတလို့ကလည်းကျွန်တော်တို့ရန်ကုန်တိုင်းဘက်မှာအဲ့လိုပဲလက်နဲ့တွေ့ရဆိုတဲ့သတင်းတွေကြားရတယ်။နောက်ဒီဖောက်ခွဲမဲ့လူတွေဖမ်းမိတယ်ဆိုတဲ့သတင်းတွေဇက်တိုက်ထွက်နေတာဟုတ်ရ။ပရိပခါတွေအကျိုးဆက်ပေါ့ဗျာ။ဟုတ်ကဲ့ပါ။ဆိုတော့ကျွန်တော်စီမာကတော့ The Voice Weekly ပါဗျာ။ငွေကြေး2000ပေးကစီခိုင်းမှုကြောင့်တဲကိုကန်ဘုံဖောက်ခွဲဟုဆိုဆိုပြီးတော့ဘုံသတင်းနောက်ဆက်ဟုတ်ကဲ့ပါ။တောင်ကူနွေမှာ20တောင်ကူမြို့ကန်လန်းချမ်းမြေ့တဲကိုကန်တွင်အော်တိုဘားလဒုတိယဘက်ကဖြစ်ပွားခဲ့တဲ့ဘုံပေါက်ကွဲမှုမှာပြမှုကျွလွန်သူဟုယူဆရသောစောထွန်းထွန်းကိုတိုင်းသားလက်နက်ကိုင်ဗိုလ်ကြီးတစ်ခုတပ်ဖွဲ့ဝင်ဟောင်းတဦးကငွေကြေး2000ပေးကခိုင်းစင်မှုကြောင့်တော်တော်ဇီးပေါ်တယ်ခါလုတ်ကင်ခဲ့ခြင်းဖြစ်ကြောင်းနိုဝင်ဘာလ19ရက်ညနေပိုင်းတွင်ထုတ်ဖော်ဝန်ခံခဲ့သည်ဟုမြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်အကြီးတန်းရဲရစီတူကသဘတ်ကိုပြောတယ်ဆိုတော့စောထွန်းထွန်းကလက်နက်ကိုင်ဗိုလ်ကြီးတစ်ခုကတပ်သားဟောင်းကခိုင်းစီတယ်လို့ထုတ်ဖော်ဝန်ခံပေမဲ့ဘုံဖောက်ခွဲရန်စီခိုင်းတဲ့အဲ့ဒီအချိန်မှာအဲ့ဒီလက်နက်ကင်ဖွဲ့စည်းမရှိတော့ပါဘူးလို့တဖက်လက်နက်ကင်ဖွဲ့စည်းကငင်းဆိုထားပါတယ်ဆိုပြီးဒီရဲချာရှိကပြောတယ်တဲ့ကြောက်ကြီးမြို့နယ်မြစ်တာရက်ကွက်နေအသက်34နှစ်ရှိစောထွန်းထွန်းဒီလွန်ခဲ့သောတစ်နှစ်ခန့်ကခင်မင်းရင်းနှီးခဲ့သူလက်နက်ကင်ဖွဲ့စည်းတစ်ခု
ตั้งพวกเว้ยฮองตั้งอู้กาแสดงมาล่าสักคนเนี่ยนี่ด้วยแล้วก็เวทตาจะเสียงาเล่มากันผิวยาวเสียสวยอะไรด้วยแต่ยี่คนไปเลยไอเด็กกูพูดไม่จริงมาจากวิงวยเจ้าหน้าตาเปียกกับตาหูมีบอลเนี่ยตัวยาวชาติเนี่ยเสียงแข็งเงี้ยจ้ะยินด้วยเนี่ยนี่ชมรู้คุณเรื่องติงเสียกเอาดูแลกูยันเนี่ยช่องไหนกันเนี่ยเป็นเนื้อกูมีดูสังเกตเกดีงาสีกับทุกข์ลาจังสุภาพมีมาตั้งสิคิดเด็ดเจ้ากาสีบีตาหูมีดู ยี่นี่โมเลนนายเนี่ยอย่างที่ตัวเชี่ยนไปแล้วบ่เปล่าไอ้ยานี่มาสอดท้องว่าได้ได้เล่าเดี๋ยวบ่เปล่าเนาะอ่ะลูกพี่ทาร์บ่ะอ่ะส่งตั้งมาแล้วมาเนี่ยมีจุดชูเรื่องเอาดูบลากูยานี่มาสังเกตเนี่ยที่คนเนี่ยจะเดินปงด้วยสีมุเลจิปงแล้วมุเซจิปงบอกว่ามุชอบจิพี่ป้าเกยยาเรื่องลูดงเตี๋ยงอ่ะเลี้ยวที่ที่กันยังยาสีเกจจ้ะยี่มาเนี่ยเย็ดทั้งหมดมาที่ยาดีสุดถ้าเราโน้ตเสร็จด้วยปงกี่สายบ่เลยไอ้ปงนี่เป่
ဟုတ်ပါတယ်ဗျအဲ့တော့ဒီကတော့ကျွန်တော်တို့လေဗန်ကပါပဲဗျစီဂိမ်းနဲ့ပတ်သက်ပါတယ်စီဂိမ်းပြိုင်ပွဲကာလအတွင်းမှာတနိုင်ငံလုံးကို24နာရီလက်ဆက်မီဖြန့်မြူပေးမိတယ်ဝမ်းသာစရာတဲ့မဟုတ်ဗျဟုတ်ကဲ့ မြန်မာနိုင်ငံမှာဒီမှာလာတွင်လက်ခံကျင်းမှာမယ်24ခုနှစ်ကျင်းမြောက်စီးကိန်းပြိုင်ပွဲကာလတွင်တနိုင်ငံလုံးအား24နာရီလျှက်စစ်မီဖြန့်မြူပေးမိတယ်။ဝမ်းသာစရာတဲ့မဟုတ်ဗျ။ဟုတ်ကဲ့။မြန်မာနိုင်ငံမှာဒီမှာလာတွင်လက်ခံကျင်းမှာမယ်24ခုနှစ်ကျင်းမြောက်စီးကိန်းပြိုင်ပွဲကာလတွင်တနိုင်ငံလုံးအား24နာရီလျှက်စစ်မီဖြန့်မြူပေးသွားလို့ရတယ်။အခုခါတနိုင်ငံလုံးအတိုင်းအတာအနေနဲ့လည်း24နာရီပေး
ပေးဖို့ season နေပါတယ်ဆိုတော့ဟိုတလောကထွက်လာတဲ့တရင်တပုတ်မှာတော့ဒီဖွံ့ဖွဲပိတ်ပွဲတွေတို့မီးစက်ကြီးတွေမောင်းပြီးလုပ်မယ်လို့ပြောရတယ်ဗျဟုတ်ကဲ့ပါဒီချို့နေရာတွေမှာလည်းဒီ online ခြေနေတွေမကောင်းလို့ပေါ့နော်ဒီလက်မှတ်တွေရောင်းတာတော့ online ကမရောင်းပေးလို့မရဘူးဆိုပြီးတော့ပြောတာလည်းရှိတာပေါ့ဗျခဲ့ဗျပထမပိုင်းကတော့ကျွန်တော်တို့အခုဆိုရင်ကာတွန်းလေးနဲ့ပေါ့ထုံးစံတိုင်းပေါ့ဗျဆိုတော့စံတော်ချိန်ကာတွန်းလေးပါ ရန်ကုန်တိုင်းဒေသကြီးမှာတရားဝင်ပေါ့နော်တရားဝင်ဆန္ဒပြဖို့နေရာပြီးမှဖြစ်မယ်ဆိုရင်တနေရာစဉ်းစားထားတယ်ဆိုတော့ရန်ကုန်တိုင်းဒေသကြီးတွေကဒီဆန္ဒပြဖို့တရားဝင်ဘယ်နေရာလဲတဲ့ဆိုတော့ကိုကိုကျွန်းဟုတ်ကဲ့ဒီကာတွန်းလေးနဲ့ပဲပေါ့ပထမပိုင်းအစီအစဉ်ရန်နာလိုက်ပါတယ်ခင်ဗျလူတရားပိုင်းကိုစောင့်မျှော်ကြပါကျမ်းပါချမ်းသာကြပါစေခင်ဗျ